ဒီညမနဲ့လက်ထပ်ပြီးမကြခင်ပါပဲဆောင်းခဲ့တယ်ပြီးတော့ညမမှာကိုယ်နဲ့ကြံကြပေါ်တော့ညမရဲ့အသက်ကတော့20နှစ်ဖြစ်ပါတယ်ပြီးတော့ညမမှာမိသားစုဝင်9ယောက်ရှိပါတယ်ညမမှာပြီးတော့အိမ်ထောင်လည်းရှိပါတယ်ရှင်ညမမှာညမမှာမြို့သားရှိပါတယ်အမျိုးသားလည်းဒီညမနဲ့လက်ထပ်ပြီးမကြခင်ပါပဲဆောင်းခဲ့တယ်ပြီးတော့ညမမှာကိုယ်နဲ့ကြံကြပေါ်တော့ညမရဲ့လောက်ကန်တော့ဆယ်ပြည့်တယ်လောက်ကန်
ဒီကာလမှာဆိုရင်ဒီစီးပွားရေးအရခက်ခဲဖြစ်တယ်ဘာလို့လဲဆိုတော့ဒီအောက်တည်ရိုက်တဲ့စိုက်ပျိုးတွေလောက်တဲ့ဆိုတော့လမ်းတွေပိုက်ဝါသွားလို့မရလာလို့မရတဲ့ဖြစ်တဲ့ခါမှာငွေကြီးလက်ခက်ခဲဖြစ်တယ်ပြီးတော့ဒီစားနာရိုက်ခက်တွေလည်းအခက်ခဲဖြစ်ပါတယ်ရောဂါဖြစ်တဲ့အတွက်ဒီမှာပညာရေးတွေလည်းတော့ကျလာတယ်ပြီးတော့ဒီသွားလာကမ်းပါခံရတာလည်းတအားများလာရပါတော့ဘယ်မှာသွားလို့မရတဲ့အခ
ဒီကုပ္ပိနိုင်ဒီကာလမှာဆိုရင်ကိုယ့်ရဲ့အရှိခါလိုအပ်စကားတော့ဒီစာအုပ်နေရေးနဲ့ကျောင်းမကြီးလိုပဲထင်ပါတယ်။ဒီကုပ္ပိနိုင်ဒီကာလမှာဆိုရင်အစိုးရမဟုတ်တဲ့အဖွဲ့အစည်းတွေဆိုရင်တချို့စာနာရိုက်ခါတွေလာဝေတဲ့စံတွေစီတွေလာဝေတဲ့အဲ့လိုမျိုးတွေရှိပါတယ်။ဒီထောက်ပံ့ပေးတဲ့ပစ္စည်းတွေကဒီမိုင်းကလေးတုံးဆောင်ပစ္စည်းလဲပါတယ်ပြီးတော့စံပါတယ်စီပါတယ်ပြီးတော့ဒီစ